ပရိသတ်များလိုပဲမင်္ဂလာပါခင်ဗျ။ကျွန်တော်ရဲ့ Snow White Channel ကနေပြီးတော့ပရိသတ်ဒီအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှလည်းကျွန်တော်ရဲ့ Channel လေးကနေတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့ဇာတ်အကဆော်ရေးသားထားတဲ့ Saudi ကြီးဥပဒါနဲ့ Run City ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။တင်ဆက်မှုလေးကိုမစားခင်မှာပရိသတ်တွေကကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ထားပြီးတော့ဒေသများတွေကိုသိနိုင်အောင်လို့ဗီလာကနိုတီဘယ်လေးကိုလည်းနှိပ်ထားပေးကြပါဦးဗျ။ကြည့်ဒါဆိုရင်တော့တင်ဆက်မှုလေးကိုစားလိုက်ကြရအောင်ဗျ။ကျုပ်နားရဲကအတန်တွေတိတ်သွားပြီးတဲ့နောက်လောကကြီးတစ်ခုလုံးကတိတ်ဆိတ်သွားတယ်ဗျာ။ကျုပ်ပဲနားပင်သွားတာလားလို့တော့ထင်နေမိတယ်။တိတ်မကြခင်ကျုပ်အေးအေးဆက်ဆက်အထီးတွေကိုခံစားလိုက်ရတာနဲ့မျက်လုံးဖွင့်ကြည့်လိုက်တော့ဗျာ။ဘယ်နေရာမှမသိတဲ့နေရာတစ်ခုကိုကျုပ်ရောက်နေတယ်ဗျာ။ဘေးဘီဝဲရအကုန်လုံးကလည်းချုံနဲ့ပိတ်ပေါင်းနေနဲ့ပြည့်နေတယ်၊ကွင်းကြီးတစ်ခုပေါ့။ပြီးတော့လေပိမ့်ပိမ့်အောင်ကိုမှောင်နေတာဗျာ။အရှိမပါရှိလို့ရှိမှကိုမမြင်ရဘူးကျုပ်လည်းခြေဦးတရားကိုဆက်လျှောက်လာမိတာပေါ့ဗျာအရှိမလူသားလေးတစ်ခုကိုတွေ့ရဲဗျာလမ်းကတော့ဖြောင်းဖြောင်းတန်းတန်းတော့မဟုတ်ဘူးကွေကွေကောက်ကောက်လေးပြီးတော့လမ်းလေးပေါ်မှာလည်းလောင်ရောင်လို့လို့အလင်းရောင်ဖြော့ဖြော့လေးကကြာနေတယ်လမ်းရှိရင်ရွာတွေ့ဆိုတဲ့စကားပုံတိုင်းကျုပ်လည်းအဲ့ဒီလမ်းလေးတိုင်းဆက်လျှောက်လာခဲ့တာပေါ့ဗျာလေရီတိုက်တာလေအေးလိုက်တာမပြောပါနဲ့အေးဆက်နေတဲ့ဆောင်းလီအေးလီကဘေးဘီဝဲရကနေတဝူးဝူးနဲ့ကိုတိုက်နေရဗျာကျုပ်ဖြင့်ချမ်းလွန်းလို့ကိုယ့်လက်မောင်းတွေကိုကိုပြန်ပွတ်နေပြီလမ်းကလေးတိုင်းလင်းဆက်လျှောက်လာခဲ့တာပေါ့ဗျာဆက်လျှောက်လာရင်အရှိမမီးရောက်တစ်ခုတွေ့ရဲဗျာကျုပ်လေအားတက်သွားပြီးခက်မြန်မြန်ပြေးရောတာပဲတင်းကုတ်လိုလိုအကြော်တဲလိုလိုတဲကလေးလုံးကိုလှမ်းတွေးလိုက်ရတယ်တဲထဲမှာမီးပုံကြီးတစ်ပုံရှိပြီးတော့လူလေးယောက်ကမီးတိုင်လုံနေတယ်ဗျကျုပ်လည်းအတော်ချမ်းနေပြီဆိုတော့တဲနာယောက်တာနဲ့ဘာမပြောညာမပြောတဲတဲကိုခုံဝင်လိုက်တယ်ပြီးတော့မီးပုံတစ်ပေးမှထိုင်လိုက်ပြီးလောဝါးနှစ်ဖက်ကိုမီးပုံနားကိုတိုးကပ်ရင်းမီးလုံလိုက်တာပေါ့ဗျအခုမှပဲနွေးသွားတော့ရင်ဟိုလူလေးယောက်ကတော့ကျုပ်ကိုဘာမှမပြောဘူးဗျကျုပ်ကမီးလုံနေကျုပ်ဘေးကလူရဲ့လက်တွေကိုကြည့်မိပါရောလက်တွေကထူးဆန်းလိုက်တာဗျလက်ချောင်းတွေကတထွားကြောကြောရှည်ပြီးပိတ်မိတဲ့တွေလေးကြီးဗျလက်ချောင်းတွေကလည်းအများကြီးပြုံးကျုပ်လည်းအမတ်မထင်စိတ်ထဲကနေအဲ့ဒီလက်ချောင်းတွေကိုရှည်တွက်လိုက်မိတာပေါ့ဗျလဝါးတစ်ဖက်မှာလက်ရှိချောင်းပါလေးဗျနှစ်ဖက်ပေါင်းတော့16ချောင်းပေါ့ဗျကျုပ်ဖြင့်လူတစ်ယောက်ကလက်ချောင်းတစ်လောက်အများကြီးပါတယ်ဆိုတာเจ้าก็ไม่จ้าหูล่ะดาเนอะรี่หลูก็จี้เมย์ซูบีแห่จี้ไล่တော့จုတ်လန့်သွားတာပြောမနေပါနဲ့ဗျာအရီလူကလည်းจုတ်ကိုပြန်လှည့်ကြည့်ရဲ့ဗျာမျက်နှာကလူပုံစံဆိုပေမဲ့မျက်လုံးကလေးလုံးပါလေဗျာตาမှမျက်လုံးနှလုံးအောင်မှာနောက်ထပ်မျက်လုံးနှလုံးထပ်ပါလေจုတ်လည်းလန့်ပြီးអော်မိတော့မလို့ဗျာဒီအချိန်จုတ်ပခုံးကိုလက်ကြီးတစ်ဖက်ကလာပုတ်တယ်จုတ်လည်းပခုံးပေါ်ကြတဲ့လက်ကိုစက္ကနဲကြိလိုက်တော့လက်ကအရှိကြီးဗျမွေကြီးလိုလက်ရှိရှိကြီးအတိုင်းကြိုက်ကြည့်လို့ရှင်အဲ့ဒီလက်ကြီးကကျုံနဲ့မီးပေါ်မျက်နှာချင်းဆိုင်မှာထိုင်နေတဲ့လူကြီးစီကထွက်လာတဲ့လက်ကြီးဖြစ်နေပါရောဗျာပရိလူကိုလည်းတွေ့ရောကျုပ်လည်းလမ်းပြီးအော်မိရဲ့ဗျာမအော်ပဲနေနိုင်မလားဒီလူရဲ့ကောင်းကစောက်ထိုးကြီးဗျာလဲပင်ပြီးတော့စပင်းလေးကိုတွေ့ရတာပဲပြီးရင်မျက်လုံးနှာခေါင်းကလည်းအပေါ်ကိုထောင်းလို့ပါစက်ကြီးပြီးရင်တော့မေးစစ်ချွန်ချွန်ကြီးကမိုးပေါ်ထောင်တက်နေရဗျာလက်ပါနေကွာမင်းချမ်းနေရမလားငါတို့နဲ့အတူတူမီးဆက်လုံနေကွာကျုပ်လေးကြောက်ခဲ့ငင်းဆန်လိုက်ပြီးတော့မလုံဘူးကျုပ်တော့တော့မယ်ကျုပ်လေးပခုံးပေါ်ကလက်ကိုပုတ်ချပြီးတော့တဲပင်ကိုထပြီးရပါတော့ဒါပေမဲ့တဲတစ်စက်မိတ်နားမှာဆက်ပြေးလို့မရပဲတက်နေရဗျာအနောက်လေကြီးတော့ကျုပ်အင်းကြီးရဲ့ခါးနာကအဆောက်ကိုလက်အရှိကြီးကလှမ်းဆွဲထားတာပေါ့ဗျာကျုပ်လေရီလက်ကိုပုတ်ချပြီးတော့ဆက်ပြေးတော့တာပေါ့ခြေဦးတရားပြင်းဘဲကိုရောက်လို့ဘဲကိုပေါက်ကုန်မှလည်းမသိပါဘူးဗျာမောတို့နားလိုက်ရတယ်နားနေရင်နဲ့အိုးအရှိကစီမီးဘက်အရောင်လေးကိုလှမ်းတွေ့တယ်ဗျာကျုပ်ဖြင့်ပျော်သွားတာပဲစီမီးဘက်ရှိလူရှိအောင်ကျင်းနေပေးမလားဒါနဲ့စီမီးဘက်လေးအောင်တော့ကိုခက်မြန်မြန်ပြေးလိုက်လာခဲ့ရပါဘော
ပြေးလာရင်းနဲ့မီးရောင်ကတဖြည်းဖြည်းညီးလာတယ်ဗျာ။အနာရောက်တော့အိမ်ကလေးတိမ်ကိုတွေ့မြန်ရော။အိမ်ရှင်မှာဆင့်လေးထိုးထားပြီးတော့ဆင့်အပေါ်မှာအဖွားကြီးတယောက်ကဒူးတစ်ပတ်ထောင်ပြီးခြိုင်နေ။ကျုပ်လည်းအဖွားကြီးကိုတွေ့တော့အားကိုးတကြီးနဲ့အမြန်ပြေးဝင်ခဲ့တာပေါ့ဗျာ။မေကျုပ်မောလာလို့ဒီမှာခဏနားခွင့်ပြုပါ။အဖွားကြီးကကျုပ်ကိုကြည့်ရင်နားပါတော့နားပါခဏမကလို့တတလုံးနားရင်လည်းစိတ်မဆိုးဘူးအဖွားကြီးစကားကြားရတာကတော့တမျိုးပဲများပြီးတော့အဖွားကြီးကဆွေးလေးလေးကိုကင်ပြီးသူ့ကောင်းမော်ကိုထိုးထည့်လိုက်ပါရောကျုပ်လေးခုမှပေးချာကြည့်မိတယ်များအဖွားကြီးကောင်းတိတ်ဖြားကမီးတွေလောင်နေရဗျာငယ်လေးကောင်းနေမီးတောက်ကြီးတွေကအရှံတငင်းကြီးနဲ့တောက်လောင်နေပါရောအဖွားကြီးကဆွေးလေးကိုသူကောင်းကမီးတောင်းနဲ့မီးညီပြီးတော့တစ်ချက်နှစ်ချက်ဖွာနေသေးတယ်။ကျုပ်လည်းအခြေကြီးမဟာမန်းတိရနဲ့စေဘော်ကပြေးစင်းပြီးတော့လမ်းပေါ်ပြေးတတ်တာပဲဗျာ။ဒီတော့ဖွာကြီးကအိမ်ထဲကနေလှမ်းော်တယ်။လူလေးနားမယ်ဆိုမနာတော့ဘူးကြောက်တယ်ကြောက်တယ်ဗျာ။ကျုပ်လည်းဖွာနဲ့တင်ပါတသားလေးချောင်းပြေးရတာပေါ့။ပြေးရင်လွှာရင်ညောင်မင်းကြီးတစ်ပင်ရောက်ကိုရောက်လာခဲ့ဗျာ။ညောင်မင်းကြီးကအကိုင်းကက်တီဝေဝေးဆန်ဆန်နဲ့အတော်ကြီးတဲ့အပေကြီးပေါ့ဗျာ။ကျုံလေးမောမောနဲ့ထိုင်နာနေရောဦးသူတော်ကြီးကညောင်မင်းတစ်ဖက်ကနေထွက်လာတယ်။အဲကောင်ငားနေလိုက်ခဲ့စမ်း။ကျုံလေးအယောင်ယောင်အမားမားနဲ့ဦးသူတော်ကြီးခေါ်တဲ့အနောက်ကိုလိုက်ခဲ့မိတယ်။ဒီအချိန်ညောင်မင်းတစ်ဖက်မှာမိမတယောက်ပေါ်လာတယ်ဗျာ။မောင်လေး။ကျုံလေးခြာကနေလှည့်ကြည့်လိုက်တာပေါ့။ဟာမမများမမများကကျုပ်ကိုကြည့်ရင်မောင်လေး तू နဲ့လိုက်မသွားနဲ့လာမမနဲ့လိုက်ခဲ့ကျုပ်ကမမများဘက်ကိုလှည့်မယ်ပြင်လိုက်တော့ဦးသူတော်ကကျုပ်လက်တစ်ဖက်ကိုဆွဲလိုက်တယ်ဗျာမရဘူးမင်းငါနဲ့ပဲလိုက်ခဲ့ရမယ်ဦးသူတော်ကကျုပ်လက်ကိုအတင်းဆွဲပါရောဗျာကျုပ်လည်းခြေကန်ရုံးဝင်ပဲရုံးလို့မရဘူးဗျာဒီတော့ဦးသူတော်ခေါ်ရနောက်ကိုတရွတ်တိုက်ပါပြီးသွားတာပေါ့ဒီတော့မမများကလည်းကျုပ်စီကိုပြေးလာလေဗျကျုပ်ရဲ့ကြံတဲ့လက်တစ်ဖက်ကိုသူကဆွဲပြန်တယ်မလိုက်ရအောင်မောင်လေးမမနေပဲနေရမယ်အမှန်တိုင်းပြောရရင်ကျုပ်စီကလည်းမမများဘက်ကိုဥညွတ်နေရဗျဒီတော့မမများကလက်တစ်ဖက်ကနေကျုပ်ကိုဆွဲဦးသူတော်ကနောက်ထပ်လက်တစ်ဖက်ကိုဆွဲနေကျုပ်မှာဟိုဘက်ပါသွားလိုက်ဒီဘက်ပါသွားလိုက်နေကာယာကြီးဖြစ်နေတာပေါ့ဗျနောက်တော့မမများကကျုပ်လက်ကိုသူ့လက်ဝါးတစ်ဖက်နဲ့အုပ်လိုက်တယ်ဗျ။ကျုပ်တကူလုံးတလိုက်တလို့ဖြစ်သွားပြီးတော့ဦးသူတော်ကြီးလည်းဝုန်းကနေလွင့်ထွက်သွားတာပေါ့ဗျာ။မမများကကျုပ်ကိုလှမ်းဆွဲရင်"သူနဲ့လိုက်မသွားနဲ့မောင်လေး။သူနဲ့လိုက်သွားရင်မောင်လေးတေးရနိုင်မယ်။ဦးသူတော်လည်းလူလေကုန်းထားရင်"သူနဲ့လိုက်မသွားနဲ့ကောင်လေး။သူနဲ့လိုက်သွားရင်မင်းတေးရတဲ့ဆိုးရဲဘဝရောက်ရလိမ့်မယ်ကွာ"မမများကကျုပ်လက်ကိုဆွဲလိုက်ပြီးကျုံညနာကိုတည်တည်ကြာကြာစိုက်ကြည့်တယ်။မောင်လေးမမနဲ့လိုက်ခင်တော့မမနဲ့လိုက်လေ။ကျုံလေးခေါင်းကြီးပြလိုက်တယ်။ဒီတော့မမများကသူ့ညနာကိုကျုံညနာနာကက်လာတာပဲဗျ။ဘလောက်ကက်တယ်လဲဆိုရင်နှာခေါင်းချင်းထီအောင်ကိုကက်တာ။ကျုံမှာဖြင့်ရှက်တလုံးလုံးရွံ့တလုံးလုံးဖိနေရှိနေပြီဗျ။နောက်တော့မမများကသူ့နှာခမ်းဖူးဖူးလေးနဲ့ကျုံနှာခမ်းလေးကိုအတင်းစုံနှမ်းပါလေရော။ကျုပ်ဘလို့ခံစားနေရတယ်ဆိုတော့ကိုပြန်မပြောပြတတ်ဘူးညာပြီးတော့သူ့ပစက်သေးကနေငရုတ်ကောင်းစိတ်လောက်ရှိရဲ့အလုံးလေးတစ်လုံးကကျုပ်ပစက်သေးကိုဝင်လာတယ်ဗျကျုပ်ပြင်ရှာနဲ့လိုက်ဆန်းနေတော့အလုံးလေးကပျောက်သွားတော့ရင်ကြွားတယ်လို့တော့မထင်နဲ့ညာကျုပ်ဘဝရဲ့ပထမဆုံးအနှံ့ကဥစ္စာဆောင်တဲ့နိုင်ငံရဟာဗျ9မိနစ်လောက်ကြာပြီးတော့မမများကကျုပ်ကိုတေးချာကြည့်ရင်မောင်လေးကိုမမတို့တိုင်နေကိုခေါ်သွားမယ်နော်မောင်လေးလိုက်မယ်မလားကျုပ်လည်းထူးဆန်းသွားတာပေါ့ဘလို့ဗျတိုင်နှံကိုခေါ်မဲလားမမများကလူမဟုလားမမများကအခက်ကနေရေရေဗျမောင်လေးကတုံးအားလိုက်တာခွေမမများကလူမဟုတ်ပါဘူးဘုံမဆိုးတိုင်နှံရှင်တယောက်ပါကျုပ်ပြန်ထူးဆန်းနေရဗျကျုပ်ကတော့မမများကိုလူလိုပဲထင်နေတာဗျဒီအချိန်မှာဦးသူတော်ကြီးကဟဲ့ကောင်သူပြောတာမယုံနဲ့သူ့နောက်ကိုလိုက်မသွားနဲ့နော်မမများကကျုံမျက်နှာကိုအตาပြုံးကြည့်ရင်းနဲ့မောင်လေးကမမကိုချစ်တယ်ဆို
တော့ခေါင်းငိပြလိုက်တယ်။ဒါဆိုပါစက်ကဖြီနော်။မောင်လေးမမနဲ့အတူတူတိုင်ငန်းကိုလိုက်ခဲ့မလား။လိုက်ခဲ့မယ်။ဦးတော်ကချိန်မနိုင်ခဲမရနဲ့ဆဲဆူအော်ဟိနေရောဗျာ။မမများကပြုံးနေတာပဲဗျာ။မမများပြုံးနေရင်တိတ်လာတာဗျာ။ပြီးတော့ကျုပ်လက်ကိုဆွဲရင်ကဲမောင်လေး။မောင်လေးကိုယ်တိုင်လိုက်မယ်ဆိုလို့မမကခေါ်တာနော်။မောင်လေးမျက်စိမိတ်တာ။ကျုပ်လေးမျက်လုံးမိတ်ထားလိုက်တယ်ဗျ။သူစန်းတာကတော့ကျုပ်မတ်တရက်နေတဲ့အောက်ကမြေမင်းကရွေကားသလိုလိုပတ်ဝန်းကျင်တစ်ခွင်လုံးရွေလျောင်းနေသလိုလိုဖြစ်နေတာပဲ။ကျုပ်လေးစိတ်ထဲမှာပျော်နေမိတာပေါ့ဗျာ။ကျုပ်ကတိုင်နှန်းရှင်ဖြစ်တော့မှာဟုတ်ဗျာ။ကျုပ်ကြည့်ဘူးတဲ့တိုင်နှန်းရှင်ကြောင့်ရိုက်ထားတဲ့ရုပ်ရှင်ကားရီထဲကလိုမျိုးမင်းသားဝေဆုံလေးဝေရွှေဘုံဝေဘုံကြားမှာပျော်ပျော်ကြီးဆန်စားရတော့မှာဟုတ်။ပြီးတော့ကိုချစ်တဲ့မမများနဲ့လည်းအတူတူနေရတော့မယ်မလားရင်ထဲတိတ်ငင်းတဲ့တစ်ချက်လှုပ်လိုက်ပြီးတော့အသေးသေးအေးသွားတယ်ဗျမမများကအကျုံအနာကပ်ပြီးကဲရောက်ပြီမောင်လေးမျက်လုံးဖွင့်လိုက်တော့တိုင်နှန်းကအကျေကြီးဗျကြောက်ကူလိုလိုမှောင်မှောင်မဲမဲပဲဗျကျုပ်လည်းနဘေးနာကမမများကိုကြည့်လိုက်ပြီးတော့မမများဒါဘယ်ကိုရောက်လာလဲမမတို့တိုင်နှန်းကိုရောက်လာတာပေါ့မောင်လေးရဲ့ဟောဗျာတိုင်နှန်းကလည်းတုတ်ကြည့်မှုတွေစကားလေးကလို့ရွှေရင်းတွေအပုံလိုက်ခဲလိုက်မရှိပါလားမမများကတခိခိနဲ့ရင်မောလိုက်ပြီးတော့ဟိုကွာမမတို့တိုက်ကဥစ္စာပြည်စီတွေစောင့်ရတဲ့တိုက်မှမဟုတ်တာပဲကိုဟောမျောဒါဆိုဘယ်အောင်စောင့်ရလဲမမများကဂူတနီယာကိုလက်ညှိုးထိုးပြတယ်ဗျအရင်နေရာမှာတော့ပြတ်သက်လေးနဲ့ဖျားဆင်းတူတော်လေးတစ်စုရှိတယ်အရိပြသကညာတော့ကဥသူတော်တူးဖော်ခဲ့တဲ့ပြသတဲ့ဖရာဆင်းသူပေါ့တတန်ရောင်စင်းလုံးရောင်စင်းခုနှစ်တွေကတဝင်းဝင်းတက်လက်လက်နဲ့ထွက်နေပါရောညာမမများတို့ကအဲ့ဒီဖရာဆင်းသူကိုစောင့်နေရလားအဟုတ်ပေါ့ကွာမမနဲ့အဘိုးဦးတောင်းနေရအရင်တော့ကဂန္ဓာရီလန်းကိုကျင့်သုံးတဲ့ဝိဇာတော်ကြီးတယောက်ကိုအလုတ်ကျွေးပြုတ်နေကြတဲ့မြေဖို့ပေါ့မောင်လေးရေဗျာဦးတောက်တဲ့နေမမနေရမီးဖို့တော်ဆက်တာလားဒါနဲ့ပဲဖေကြီးဆိုဗျအဖေကြီးဆိုတာအဖိုးကိုခေါ်တာလေမောင်လေးရဲ့ကျုပ်လည်းခုမှသဘောပေါက်တော့တယ်ဗျဒါနဲ့ဆက်ပြောပါဦးခမအဲ့ဒီဝိဇ္ဇာတို့ရာဘာဆက်ဖြစ်သွားတာသူကထွန့်ရပောက်ပြီးတော့အထက်စခန်းကိုကြွားမြင်သွားတယ်သူကြံခဲ့တဲ့ဟောဒီမဟိတိတက်လုံးကိုတော့မကောင်းတဲ့လူတွေရက်သေးကိုမကြောက်ရအောင်ဂျေးငါမျိုးတတ်ထုငါမျိုးဆက်ထားတဲ့ပြင်းစတော့ဟာတက်ထုနဲ့စေတူတော်ထူပြီးတော့စေတူတော်ရဲ့မှာတက်လုံးကိုထာပနာခဲ့တာပါမမတို့မြည်ဖို့ကိုလည်းဒီတက်လုံးကိုစောင့်ရှောက်ဖို့ဆိုပြီးတော့အဆောင်ကျဲ့နေနဲ့ထားလိုက်တာပေါ့မောင်လေးရဲ့ကျုပ်လည်းစိတ်ထဲတမျိုးကြီးဖြစ်လာတယ်ဗျတိုင်ငန်းဆိုလို့ရွှေပေါ်များတင်လဲမနေရဘူးလေဗျလာလာပါပါလေဝေဆားရတာမဟုတ်ဘူးဗျမမများတို့တော့မှချီတယ်ချမ်းတော့ပဲဝေဆားတာဟုတ်ကျုပ်စိတ်ထဲတိုင်နှန်းရှင်ရဲ့အတူတူတော်မှဒီလိုဘာမှမရှိတဲ့တိုင်မှာတိုင်နှန်းရှင်ဖြစ်ရတာမတန်ဘူးလို့တွေးမိသွားတယ်။ဒါနဲ့မမတို့ဒီမှာနေတာဘလောက်ကြာပြီလဲ။နေ့တွေ့တော့မရီမတွက်နိုင်တော့ဘူးမောင်လေးရဲ့။မမနဲ့ဖေးကြီးနဲ့တိုင်နှန်းမှာနှစ်ယောက်တည်းပြင်းချောက်ချောက်ကြီးနေရတာကြာပါပြီတော့။မမများကကျုံနှောင်းကိုကတ်လာပြီးအခုတော့ရှေ့လျှောက်ပြင်းစရာမလိုတော့ဘာလို့လဲဆိုတော့မောင်လေးလည်းတိုင်တတ်မှရှိနေပြီလေမမနဲ့မောင်လေးနဲ့ဒီတိုင်တတ်မှအတူတူနေကြရအောင်နော်ကျုပ်ခေါင်းမညိတ်ခေါင်းမခါပဲပေတွေကြီးဖြစ်နေတယ်ဗျဒီလိုဘာမှမရှိတဲ့တိုင်တန်းကြီးထဲမှာကျုံနဲ့သူနဲ့နှစ်ယောက်နှစ်ပေါင်းမရီတွက်အောင်နေရအောင်မေလေလက်ကောင်အလက်ကောင်ကျုံနာရင်အတန်တစ်ခုဝေးလာတယ်ဗျဟင်ဒီတောင်ကြားဘူးပါလေမမများကပြပြတလဲလဲနဲ့ပါတယ်မမတော့မကြားပါဘူးမဟုတ်ဘူးညာဒီအတန်ကကျုံနဲ့တော်တော်ရင်းနှီးရတဲ့အတန်ပဲမမများကအတင်းပဲကျုံနာကက်လာပြီးတော့ကျုံနှရွက်နှစ်ဖက်ကိုသူ့လက်ဝါးနှစ်ဖက်နဲ့အုပ်ပြီးပိတ်လိုက်တယ်ဟိုးမောင်လေးကလည်းမဟုတ်တာတွေနားထောင်နေပါနဲ့ဒူးဆန်နာကသူ့နားပိတ်လိုက်ပြီးမြင်ကျုံကအတန်ကြီးကြားနေရဆဲပဲညာအဲ့ဒီအတန်ကိုကျုံကြားဘူးလေကျုံအမြဲတမ်းကြားဘူးတဲ့အတန်လိုဖြစ်နေတယ်ညာခတာကအတန်ကိုရင်းနှီးနေပြီမဲ့ဘသူအတန်မှန်ကိုမသိရဗျာအလက်ကောင်မင်းအဲ့ဒီမှာနေလို့မရဘူးမင်းမနေရဘူးပါ
ကျုံနာရီအတန်ကြီးကြားနေခြင်းပင်ကျုံတဲ့အတန်ကိုနားထောင်ရင်းပါးစပ်ကနေပြီးတော့လှုပ်ကနေထွက်သွားတယ်ဥပသာလားဒီတော့မှကျုပ်ကောင်းလေးကအတွေ့အရမှာဥပသာကြောင့်နေပြန်ပေါ်လာနေဗျာပြန်စင်းသားခြင်းတော်တော်ထူးဆန်းမှုကောင်းသားဗျာကျုပ်ကဥပသာကိုမေ့နေရလေဗျာကျုပ်ထင်တာကတော့မမများကများကျုပ်ကောင်းလေးကအတွေ့အရကိုပိတ်ဆို့ထားသလားလို့ပေါ့ဥပသာဥပသာဘယ်နှမှာလဲကျုံလေးမမမရရင်ဘက်ကိုတွန်းထုတ်လိုက်ပြီးတိုင်နှန်းရှင်တဲ့ကိုဟိုကြည့်ဒီကြည့်လိုက်ကြည့်တာပေါ့ဥပသာဘယ်မှာလဲကျုံလေးတိုင်နှန်းထဲမှာပြေးနေမိရဲ့ဗျအတန်ကတဏီရရာကနေဥတီထွက်လာတာဆိုတော့အတန်ချားရအနောက်ကိုလိုက်ခဲ့တာပေါ့တဏီရရောက်တော့ကျင်းတဲ့ကြီးတခုတွေ့ရဲ့ဗျအဲ့ဒီကျင်းတဲ့ကအကျယ်ကြီးပဲဗျကျင်းကတော့လူ၃ရက်စာလောက်တော့နမဲပုံပဲကျင်းထဲမှာတော့ယောက်ျားတွေအများကြီးမတ်တက်ရက်နေကြနေဗျဟောလူတစ်ယောက်လာပြီလူတစ်ယောက်ပြီခေါင်းပေါင်းနဲ့လူတစ်ယောက်ကအော်ရဲဗျမင်းလည်းမကြောက်ရင်မကျင်းထဲရောက်တော့မယ်ရောင်တုံးကိုတစ်စောင်းထုံထားတဲ့လူကအော်ပြန်ရောပြူဒီလူတွေကကျင်းထဲမှာတောင်းတောင်းကြီးတွေမတ်တက်ရက်ပြီမလုံမရှားနေလားမျက်လုံးနဲ့ပါးစပ်ပေါက်တွေပဲလှုပ်နေကြတယ်အတန်ပေါင်းဆုံးအော်ဟစ်နေတာပေါ့ခင်ဗျားတို့ကဘယ်သူတွေလဲသူအားလုံးကမြတ်မြတ်ရဲ့လင်းယောက်ျားတွေပေါ့ဗျာလင်းယောက်ျားတွေကဒီလောက်များသလားကျုပ်ရေရွံ့နေတော့ရှိသေးတယ်မမများကအနောက်ကနေပြေးလိုက်လာတယ်ဗျာမောင်လေးအဲ့ဒီဘက်ကမသွားနဲ့လာလာလာဒီဘက်ကိုလာခဲ့ကျုပ်လည်းသူ့ကိုကြည့်ရင်တော်တော်တုံ့နှုတ်သွားတာပေါ့မလာဘူးမလာဘူးတော်ခင်ဗျာကျုပ်နောက်မလာနဲ့ကျုပ်လည်းဆက်ပြေးမိတာပေါ့နောက်တော့ရှိမှကြောက်တကားကြီးတစ်ချက်ကိုတွေ့ရဲ့ဗျာကျောက်တကားကြီးကပုံမှန်တစ်သားတကားနဲ့ပုံစံအတူတူပဲဗျာကျုပ်လည်းတေးပြေးပြီးတော့ကျောက်တကားကိုထုတော့တာပေါ့ဥပဒါတန်ကအဲ့ဒီကျောက်တကားတစ်ဖက်ကနေလာနေတာဗျာဥပဒါကျုပ်ကိုကယ်ပါဦးကျုပ်ကိုကယ်ပါဦးကျုပ်ထုနေတော့မမများကအနားရောက်လာပြီးကျုပ်လက်ကိုဆွဲတာပဲမောင်လေးပဲတိုင်ထဲမှာနေမယ်လို့ပြောခဲ့တယ်မလားလာမမနာကိုလိုက်ခဲ့နော်ဟဲ့ဥပဒါသောမတိုင်ကန်းတစ်ခါကိုဖိတ်ပေးသားကျောက်တကားကြီးကတမုံမုံနဲ့လှုပ်လာနေပြမမများကတကားကိုကြည့်ရင်အဖွင့်ပေးဘူးအဖွင့်ပေးနိုင်ဘူးရှင်အစွမ်းစားရှိရင်ဝင်လာခဲ့ပါလားအောင်မနေငါများငါ့ကိုရရဆက်ဆက်ကိုင်းငါအဆူမဆူနဲ့နော်ပြီးရနဲ့တိုင်တန်းကြီးတစ်ခုလုံးငရင်လှုပ်တယ်လို့တစ်ချိန်ချင်းနဲ့လှုပ်တော့တာပဲကျောက်ကြီးကြီးအမြဲတမ်းချက်ကနေပြီးတော့ကျောက်တုံးနေပုံမုံတွေကတပြောပြောနဲ့စုပုံကြနေသေးတယ်ခြေတော်နှချောင်းပေါ်အနိုင်နိုင်ရက်ထားရတယ်ဆိုပေမဲ့တကူလုံးကရိန်ချိုးနေတယ်ဗျပြီးရနဲ့အရှိကကြောက်တကားကြီးနှစ်ချက်ကဝုန်းကနေပွင့်ထွက်သွားတာပဲတကားနာမှာရင်နေတဲ့ကျုံနဲ့မမများတို့အနောက်ကိုလင်းထွက်သွားတာပေါ့ဗျကျုံလေတကားပွင့်သွားပြီဆိုတော့အားကိုတကြီးနဲ့အပြင်ကိုပြေးထွက်ဖို့လှုပ်လိုက်တော့တကားအပြင်မှာမျက်လုံးကြီးတစ်ခုဗျကြောက်တကားတဲကိုချောင်းကြည့်နေပါရောကြည့်လိုက်တဲ့မျက်လုံးကြီးကျုပ်တို့ကိုလုံးရဲ့၄၅၀သားမကရှိမှာပေါ့ဟေးလက်ကောင်မင်းပြန်ပါလေကျုပ်လေးလက်နှစ်ဖက်ကိုဝေးရင်ကျုပ်ဒီမှာကျုပ်ဒီမှာဗျဒီတော့မျက်လုံးကြီးကဖြက်ကနေပျောက်သွားပြီးတော့ဥပါတာကကျုပ်ပြီးနားမှာဝါကနေလာပေါ်ပါရောကျုပ်ပြင်ပြောင်းပြားတဲ့အောင်ဝမ်းသာသွားပြီးတော့ဥပါတာကြီးကိုပြေးဖက်လိုက်တယ်ဥပါတာကျုပ်ကိုကဲပါကျုပ်ကိုကဲပါမမများကဥပါနာကိုဆူဆူဆက်ဆိုင်ကြည့်ပြီးတော့ကို့ဘာသာကိုနေပါဖိုးကြီးကျုပ်တို့ကဝေမရှုပ်ပါနဲ့ဟာဒီကောင်လေးကငါ့တူငါသားလို့ခင်ရတဲ့ကောင်လေးငါ့ဘာသာနေလို့ရမလားဒီကောင်လေးအခုရှင်နေမဆိုင်တော့သူကကျုပ်ရဲ့လူဖြစ်သွားပြီရှင်အောင်မှာကြည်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 မပြောစမ်းနဲ့လာလက်ကောင်ငါတို့ပြန်မယ်ဒီတော့မမများကအတန်ကြိမ်နဲ့អော်လိုက်ပါရောဖေးကြီးဖေးကြီးဒီလိုလာပါဦးကျုပ်တို့ရှိမှဥတောက်တွေဒီပေါ်လာတယ်ဗျထုံစံအတိုင်းဆုပ်ဆုပ်ပြပြနေပေါ့ဗျာဟေးမင်းတို့နှစ်ယောက်ဒီထဲကနေဘယ်ကောင်မှမထက်သွားရဘူးဥတောက်တွေကကျုပ်တို့ကိုဆူဆူဝါးဝါးကြည့်ပြီးတော့လက်ညှိုးထိုးရင်းပြောတာဗျာဥပဒါကခါထောက်လိုက်ရင်ဒါကျုပ်တို့ကျုပ်ပြန်ခေါ်တာဘာဖြစ်လဲဒီအောင်လေးကမင်းရဲ့လူမဟုတ်တော့ဘူးပါဟောဒီတိုင်တန်းလေးကိုတော့ရှောက်လာနေပြီပဲမှတ်ထားဆုံးတော်ရ
ဒီအထဲကိုသူ့စံနာမပါဘဲနဲ့လာလို့မရဘူးလက်ကောင်မင်းဘာရီလောက်ခဲ့ပြီးပြီလဲဟိုဟိုလေးတုတ်သူနဲ့တိုင်ငန်းတိုင်းကိုလိုက်မယ်လို့ပြောလိုက်ပြီရဲ့ဘာပေါ့ဒါဆိုရင်အတူတူနေမယ်လို့များခရီးပေးလိုက်သေးလားတုတ်သေးချာပြန်စဉ်းစားကြည့်ရဲ့ဗျာအတူတူနေမယ်လို့တော့ခရီးမပေးဘူးသေးဒါနဲ့ခေါင်းကိုခါပြလိုက်တယ်ဥပမာကတုတ်ကိုသေးချာကြည့်ပြီးတော့မင်းမဆက်ကိုဟာထားလိုက်စမ်းကွာကျုပ်လည်းပဲဆက်ကိုဟာထားတာပေါ့ဥပမာကဘာမပြောညာမပြောနဲ့ကျုပ်ဆက်ဘိုးကိုလက်ဝါးနဲ့ချောင်းကနေရိုက်ချလိုက်တယ်ဗျရိုက်လို့လေပြီးရောကျုပ်ရင်ထဲမှာတဆို့ဆိုကြီးဖြစ်လာရင်နောက်တော့တဖြည်းဖြည်းပြိုတက်လာရင်လေချောင်းဝါနာရောက်တော့အင်ဂျင်လာတာနဲ့ဂျမ်းမြေပေါ်ကိုဝေါကနေအန်ချမိလိုက်တယ်ကျုပ်ပစက်ထဲကနေဂဲလုံးလေးထွက်လာတာမနေဘူးဗျဂဲလုံးလေးကဈေးယူပြီးလောက်ရှိရင်မသိရင်စိတ်ချလုံးလေးတွေကြနေတာပဲအလုံးသားတွေလောက်ကျမ်းမြေပေါ်ကိုတထောင်းတောင်းနဲ့ကြာသွားပြီးတော့မှအန်နာရက်သွားရင်အန်လိုက်ရတော့မောလိုက်တာလဲပြောမနေပါနဲ့ဗျာဘာရီလေးဥပါလားလက်ဆက်တက်တော့သူတို့ကမင်းကိုတိုက်ချော်ရီကောင်ခုံပြီးနေမှာကိုကတီအောင်မြန်တို့ကလက်ကောင်ရမင်းဝမ်းထဲမှာဒီအစာတွေပြည့်သွားရင်မင်းတည်ပြီးကွာဗျာတိုက်ချော်ခုံနေလားတိုင်နန်းကလူတွေဖန်းစားခြင်းနဲ့အခိုင်းစီဖြစ်ခေါ်ခြင်းနဲ့ဆိုရင်အဲ့လိုမျိုးတိုက်စာခွန်နေကွာတချို့လည်းစားတော့ကြတယ်ထဲခွန်နေလက်ဖက်ကျူးရဲ့တခါတလေရေထဲထည့်လိုက်တယ်ကွာတိုက်စာဝမ်းထဲမှာပြည့်ပြီဆိုရင်အဲ့ဒီတိုက်ထဲကနေထွက်မရတော့ဘူးကွာကျုပ်လေးမမမြကိုလှည့်ကြည့်လိုက်တယ်ဘာဖြစ်လို့လဲဘာဖြစ်လို့မမမြကကျုပ်ကိုတိုင်နန်းနဲ့ခေါ်ချင်တာလဲမမမြကရင်မောလိုက်ပြီမင်းကိုချစ်လို့ပေါ့မောင်လေးရာဘာဗျအေးလေမင်းကိုချစ်လို့ခေါ်တာပေါ့လာပါကွာရောက်လက်စားနဲ့မထူးတော့ပါဘူးမမနဲ့အတူတူလာနေဟုတ်ပြီလားကျုပ်လည်းခေါင်းကိုခါရမ်းလိုက်ပြီးမနေဘူးမနေချင်ဘူးမောင်မြကျုပ်ကိုညှားတယ်မောင်မြကကျုပ်ကိုတကယ်ချစ်တာမဟုတ်ဘူးတကယ်ချစ်တာပါဆိုမောင်လေးရာလေကျုပ်ကချင်းတဲ့ထဲကလူတွေကိုလက်ညှိုးထိုးပြလိုက်တယ်ဒါဆိုရင်ဒီလူတွေကရောဗျဒီလူတွေကဘာသူတွေလဲမမများကတင်းကိုတစ်ချက်စောင်းငယ်ကြည့်လိုက်ပြီးတော့သူတို့ကလည်းမမများရဲ့ချစ်သူတွေပဲပေါ့တစ်ချိန်ကသူတို့ကိုနှစ်နှစ်ကာကချစ်ခဲ့ပေမယ့်အချိန်ကြာလာတော့အချစ်ပေါ်သွားလို့ကြောင်တိုးထားလိုက်တယ်ဆိုပါတော့ကွာဒါဆိုရင်တုပ်ကိုရောတစ်ချိန်ကျရင်သူတို့လိုမျိုးကြောင်တိုးမှလားဟိုမောင်လေးကိုတော့မမကတကယ်တန်ရုံးစင်ရှိရပါမောင်လေးကိုတော့ကြောင်မထိုးပါဘူးဥပဒါကတုပ်ကိုကြည့်ပြီးမင်းတိချာစဉ်းစားတော့လက်ကောင်စကပုံးတော်ရှိသေးတယ်တခါချံကြော်ဘူးရင်တော့ကနောက်တခါကြော်ဖို့ဝင်မလေးဘူးရဲ့အခုသူ့လှုပ်ထားတာတခါမှမကတာမမများကဥပသာကိုဒေါသတကြီးနဲ့ကြည့်လိုက်ပြီးတော့ရှင်းမစောက်ကိုပိတ်ထားလိုက်ချင်ရိလိုပြောရင်ဥပသာကိုကြောက်ခဲတစ်လုံးနဲ့လှမ်းပြလိုက်တော့တာပဲဗျာဥပသာကအရင်ကြောက်ခဲကိုလေအောင်မာရီမဲ့အစိမ့်စိမ့်မမကွင်းအောင်ဖောက်ခွဲပလိုက်တယ်မမများကမကြည်မနှက်နဲ့ချက်ပြီးတော့ကြောက်ခဲလေးငါးခဲနဲ့ချက်ပြစ်နေဗျကြောက်ခဲတွေကလေးပေါ်ရောက်သွားတယ်ဆိုရင်ပဲခြုံထက်ပြီးတော့အသွားတွေတလက်လက်ဖြစ်နေတဲ့ဓာရီလန်တွေအဖြစ်ပြောင်းသွားတယ်ဗျဥပဒါကတော့ဒီလောက်ကတော့အပြော့ပေါ့ဗျအဲ့ဒီဓာရီလန်တွေကလည်းလေးပေါ်မှာပဲမှန်ချက်ကွဲသလိုတစားစီကွဲထွက်ကုန်တာပေါ့ဗျဦးတောက်တဲ့ကလည်းဒီတိုင်းရက်မနေဘူးဗျသူ့ပါးစပ်ကြီးဖြဲလိုက်တယ်ဆိုရင်ပဲပါးစပ်သေးကနေကျွလလမြော့လလအကောင်လေးတွေခုံပေါက်ထွက်လာတာပဲဗျဒီအကောင်လေးတွေကျမ်းမြစ်ပေါ်ရောက်တာနဲ့တလန်လောက်ရှိတဲ့မွေနယ်ကြီးတွေဖြစ်သွားရောဗျကျုပ်လိုက်တော့မရေတွက်ပြီပဲမွေပေါင်းအကောင်90လောက်ရှိတယ်ဗျမွေအုပ်ကြီးကတဖြည်းဖြည်းနဲ့ဥပဒါစီကိုလာပါရောမွေတွေသွားတဲ့အတန်းကတရှဲရှဲနဲ့တိတ်ကြောက်ဖို့ကောင်းတာပဲဗျကျုပ်ကြားမှုရဲ့တိုက်ငွေဆိုတာဒါမျိုးဖြစ်မှာပေါ့ဗျအပြင်းနေချောင်းပစောင်းနေခဲပြီးတော့ဥပဒါစီကိုလာကြတာဥပဒါကိုမွေတွေဝိုင်းလိုက်တော့ကျုပ်ခင်ဥပဒါကိုပြေးဖက်ထားမိရင်မွေတွေကဒေါသတကြီးနဲ့ပေါ့မယ်ပြုမယ်တကယ်ကလှုပ်နေတာဟိုးဗျဥပဒါကခြေဖနာကိုတစ်ချက်စောင့်လိုက်တာနဲ့အဲ့ဒီမွေတွေကတီကောင်တွေဖြစ်သွားတယ်ဗျတီကောင်တွေဖြစ်ပြီးတော့ကျမ်းမြေပေါ်မှာတဝုံးဝုံးနဲ့ခုန်နေကြပါရောမမများကအနောက်ကိုခုံဆုပ်လိုက်ပြီးတော့ရက်နှစ်ဘက်ကိုစူပြီးဝေါ်ထောင်လိုက်တယ်ဗျ။ကဲဝိဇာတို့ကြီးလေ
လက်ဆင့်ကမ်းပြီးခဲ့တဲ့နောက်ဆုံးလက်နက်ဖြစ်တဲ့ဒါဆက်ကြလက်နက်ထုတ်မဲ့နေနို့နှကောင်ခံနိုင်ခံစမ်းမမမြလက်ထဲမှာလာချမ်းပုံစံဓာသွားရေးတစ်ခုပေါ်လာတယ်ဗျဒါမှလက်ကင်ရံပါဘူးအသွားပဲပါရင်ပြီးတော့မန်နာတပုတ်ရွတ်ဆိုလိုက်တာနဲ့အဲ့ဒီလာချမ်းပုံစံဓာကသူ့လက်ထဲမှာလဲတော့တာပဲဗျာလဲတဲ့အတန်ကလည်းတရှင်းရှွမ်းနဲ့ဓာသားကိုလေပေါ်မှာဝှေ့စားရင်ထွက်တဲ့အတန်ပေါ့ဘီယာနဲ့ဥပါသားကိုအဲ့ဒီဓာဆက်ကြနဲ့ပြစ်လွတ်လိုက်ပါရောဓာဆက်ကြပြန်လာကလည်းတိတ်ညံတာဗျာဥပါသားရင်မှတ်ကိုထီပြီးရွက်ကနေပဲကိုလုံးကိုဖြတ်ချသွားပြီးတော့ဟိုးအနောက်ကိုပြန်ထွက်သွားတာဗျာကျုံလည်းဥပါသားကိုကင်ကြည့်ရပေါ့ဥပါသားကတော့မျက်လုံးနှိပ်ထားတယ်ဗျာဓာဆက်ကြဖြတ်သွားပြီမဲ့ဥပါသားကိုလုံးမှာဘာတန်ရာမှမဖြစ်သွားဘူးဘောင်းများလေးတိတ်အံ့ဩသွားဖို့ရတယ်ဗျာဒါနဲ့နောက်ထပ်3-4ချိန်လောက်ထပ်ပြေးပြန်ရောပြီ။ဓာဆက်ကြကဥပါဒါကို4-5-6ချက်ထိရဲဗျ။ဒါပေမဲ့ဘာမှမဖြစ်ဘူး။ဒီတော့ဥပါဒါကမျက်လုံးနေဖွင့်လိုက်တယ်။ကျွန်တော်ကဖျားဆင်းလို့ကို၎င်းမဟိတိတလုံးကို၎င်းရှာယူပိုင်ဆိုင်လို့တဲ့လောဘအလေးမရှိပါ။အီမန်တော်တစ္ဆာစကားကြောင့်ဓာဆက်ကြသည်ကျွန်ုပ်ကိုရင်မပြူနိုင်စေတည်း။ဓာဆက်ကြလည်းပြည့်ခွင့်ရက်တန့်စေတည်း။ဥပါဒါကဒီလိုရွတ်တာကိုဗျဒီတော့ဓာဆက်ကြကလေဝမပြင်နေရင်ရက်တန့်သွားတယ်ပြီးတော့လာချန်းခွေးဖြစ်ပြန်ပြောင်းလဲသွားပြီးရက်တန့်နေရင်မဖြစ်နိုင်ဘူးဓာဆက်ကြကရှင်းကမဖြစ်နိုင်ဘူးဆိုတော့မဖြစ်နိုင်ဘူးမမများကတော်တော်ထိတ်တန့်နေတယ်ညာဥပါဒါကလက်ပိုက်လိုက်ပြီးတော့ဒီမဲ့မင်းလေးမင်းကိုဝိဇ္ဇာတို့ကြီးကဓာဆက်ကြပေးခဲ့တယ်သူထားခဲ့တဲ့ဓလုံးကိုစောင့်ရှောက်ကာဝယ်ဖို့ပဲဒီတော့တလုံးကိုလိုချင်တဲ့လောဘသားတွေကိုပဲဓာဆက်ကြကဖြတ်နိုင်မှာပေါ့။ငါကြီးတို့တလုံးကိုကြည့်မဆိုင်ဘူး။မောင်မြကထွက်ပြေးမယ်လို့တော့နေဗျ။လေးဘော်ကိုတစ်ချက်ခုံလိုက်တာနဲ့သူ့ကိုယ်လုံးကဖွင့်ကနေပျောက်သွားပြီးတော့သပင်ကြီးပဲကျန်တော့တယ်ဗျ။ပြီးတော့ဂူထဲမှာပြန်နေပါရော။သူကတော့သူ့ကောင်းကခေါင်းပေါင်းစားကိုဖြုတ်လိုက်ပြီးတော့လေးဘော်မြောက်တင်လိုက်တာနဲ့ခေါင်းပေါင်းစားကခုနကသပင်ပုတ်တိုက်ကြီးကိုသူ့အလိုလိုသွားပတ်ပြီးကျမ်းမြေပေါ်ကိုပုတ်ကနေပြုတ်ကျသွားတာပဲဗျာ။နေကြီးပေါ်လျှောက်တာနဲ့မမမြပြန်ဖြစ်သွားပါရော။ခေါင်းပေါင်းစားကတော့သူ့ကိုယ်လုံးကိုတင်းတင်းကြပ်ကြပ်ပတ်ထားသေးပါဗျာ။နေပြေးလို့ဘယ်လွယ်မလဲမင်းကလေး။ငါရှည်ရှည်ဝေးဝေးပြောနေဘူး။ငါလူကိုငါပြန်ခေါ်သွားမယ်။နင်းတို့မတားကြနဲ့။မရဘူး။ခေါ်လို့မရအောင်။ကျုပ်ယောက်ျားအစ်တစ်ယောက်ရှာခဲ့ရတာဘလောက်ကြာပြီမှတ်တယ်လေ။နှစ်ပေါင်း30နီးပါရှိပြီရှင်မခေါ်ရဘူးသူ့ကိုပြန်ခေါ်မတော်ရအောင်တုပ်ပြင်းမမများကိုကြည့်ပြီးတော့အတော်ကိုကြောက်လာတာဗျာဒါဆိုဒါရင်းအားလုံးကမမများကြိုတင်ချန်စီခဲ့တာပေါ့မမများကရည်ရဲဗျာတဟီဒါဟာနဲ့ကိုရည်ရအေးပေါ့မင်းကိုမြင်နေရငါသိတယ်မင်းကတနာယူမဲငါသိလိုက်တယ်ဒါကြောင့်မင်းကိုဖြားရမို့လှုပ်ခဲ့တာပဲမင်းတို့လွမ်းစီဒီလေးကိုလာပြေအောင်လွမ်းစီဒီကိုလာရင်ငါနဲ့စုံအောင်လို့လောက်ခဲ့တာပဲနေပြန်သွားပြီးရဲ့ညမှာပဲငါကနေအသက်ကိုနှုတ်ဖို့နေတို့တဲတဲ့အိမ်ကိုတက်လာခဲ့တာပဲဒီရောမှာမနေကြကမမမြအိမ်ပေါ်တက်တာကိုကျုပ်တတိယသွားနေပြဒါပေမဲ့ဟိုဖိုးသူတော့အစုပ်ပလုတ်ကငါနန်းကောင်ပြင်ထွက်သွားတာကိုစောင့်ကြည့်နေကြပြီအခုငါထွက်သွားတော့သူ့အတွက်အခွင့်အရေးရပြီဆိုပြီးတော့တိုင်နှန်းကိုဝင်စီပြီးငါတို့မြည်ဖို့ကိုဖမ်းချုပ်ခဲ့တာပဲ။ဒါကြောင့်နေအသက်ကိုနှုတ်ဖို့ငါမစွမ်းသာတော့တာ။တိုင်တိုင်ဆိုင်ဆိုင်ဆိုသလိုပဲဗျာ။ဘုန်းဆောင်တို့ပြောစကားအရဆိုရင်ဒီဥသူတော်ကရွာမှာလာနေတာကြားပြီးဆိုတော့ကျုပ်အထင်မမမြတိုင်နှန်းကအခွာကိုစောင့်နေရပုံပဲ။တိုင်နှန်းကနေနန်းရုပ်ပွားထွက်ပြီးတကယ့်ရုပ်တွင်ကြံနေတဲ့အချိန်ဝင်ဖမ်းလိုက်တာဟုဗျာ။ဒါပေမဲ့ဘုန်းသူတော်ကသူ့လောဘနဲ့သူအဆုံးသက်သွားခဲ့တယ်။သူကြတော့နဲ့ကိုမျိုးကျသွားတဲ့အချိန်မှာသူ့ခန္ဓာလေးကိုငါကိမ့်ဝင်လိုက်ပြီးတော့သူ့ခြေရောက်ကလှန်သွားနဲ့မိကိုပြစ်တက်ခဲ့ရပဲ။အဲ့ဒီအချိန်မှာရေတန်းကြီးတစ်ခုကြားလိုက်ရတယ်ဗျ။ကျုပ်တို့ရေတန်းကြီးကြားတဲ့နေရာကိုကြည့်လိုက်တော့ပိုင်နှံခူဝါကနေဥသူတော်ကြီးမတ်တက်ရက်နေတယ်ဗျ။ဟာဥသူတော်ကမသေးဘူးဟဲ့။ကျုပ်ကဟောပြီးအော်လိုက်မိရဲ့။
ဦးသူတော်ကမမများကိုလက်ညှိုးထိုးပြီးတော့နေတော့ကြံသားကုန်မင်းလားပြောစမ်းပါဦးနေတော့မြည်အဖို့ဘာဖြစ်လို့တိုက်စားဘဝကိုရှောင်တော့ရတယ်ဆိုတာလေမမများကဘာမှမပြောဘဲအန်ချိတ်နေတယ်ဦးသူတော်ကငါပြောပြမယ်သူတို့မြည်အဖို့ကအကြီးရဲ့လိုင်းနဲ့တက်လုံးဖန်ပြီးတော့ထွက်ရပအောင်ကြင်ကြံနေတဲ့ဘိုးတော်ကြီးစီမှာပညာရှာနှိုးနှိုးတက်ပြတစီရှာနှိုးနှိုးနဲ့တပိတ်ခံနေကြတဲ့မြည်အဖို့ပေါ့ဦးတောက်တွေကကောင်းငိုက်ဆိုင်ကြသွားတယ်တနေ့တော့တလုံးအောင်တာနဲ့ဘိုးတော်ကြီးကတလုံးကိုနောက်ဆုံးတက်စာကျွေးကိုအသွားမှာဟောဒီမြည်အဖို့ကတလုံးကိုခိုးယူပြီးတော့ပြေးခဲ့တာပဲတကယ်တော့ဒီတလုံးကသူတို့မြည်အဖို့ထင်းနေသလိုမျိုးရွှေဖြစ်ငွေဖြစ်တလုံးမဟုတ်ဘူးတိတ်တိတ်ရယ်ပါနဲ့ပြည့်စုံပြီးတော့မဟိတီပေါင်နိုင်ပြီးလူစင်စစ်ကနေဘိုးတော်ဝိဇာတို့ဖြစ်ပြောင်းနေနိုင်တဲ့တလုံးပဲဒါပေမဲ့သူတို့မြည်အဖို့ရဲ့မတော်တော့ဘာတွေကသူတို့ကိုပြန်ကြိုးပေးပြီးတော့လူစင်စစ်ကနေတလုံးကိုစောင့်ရတဲ့ပိတ်တာတပိုင်းဘဝကိုရောက်သွားတာပဲဦးတောက်တဲ့ကယောက်ျားကြီးတံမဲ့ညိတ်ရီတစ်ဖြန်ဖြန်ကြာပြီးတော့ငိုပါလီရောဗျာဒီတလုံးကိုတစ်ချိန်ကြာရင်ဝိဇာတို့ကြီးကပြန်လာယူမှာမလို့ဖျားဆင်းသူတွေကိုထည့်ပြီးထားမလာခဲ့တာပဲကဲခုတော့အချိန်ကြာပြီကျောက်ကူကြီးတစ်ခုလေးထိန်သွားပြီးတော့ဂူဝါကနေအလင်းလုံးကြီးတစ်ခုဝင်လာတယ်ဗျာအလင်းလုံးလေးကိုတေးသေးချာချာကြည့်ရင်လူမျက်နှာပုံလိုလိုပုံရည်ကြီးပါရင်အရာကြီးကဖျားဆင်းသူနာကိုပြန်တန်းသွားရင်ဆိုရင်ပဲပြတ်တထဲကဖျားဆင်းသူတွေကနေအယောင်မျိုးစုံဝင်လက်နေတဲ့ဇီးဒီကင်းလောက်အလုံးကြီးတစ်လုံးကသူ့အလိုလိုပြန်တက်လာတာပဲဗျာဒီအလုံးလေးကအလင်းလုံးကြီးထဲဝင်သွားတော့အလင်းလုံးကြီးကပူပြီးအယောင်တွေတက်သွားပါရောနောက်တော့အတန်အော်အော်ကြီးထွက်လာတယ်တောက်တဲ့နေ့မြနေတို့တာဝန်ပြီးပြီဦးသူတော်ကငါနဲ့လိုက်ခဲ့ဦးသူတော်လည်းအလေးလုံးတစ်လုံးဖြစ်ပြီးတော့ပြန်တက်သွားတာပဲဗျာမမများနဲ့ဦးတောက်တဲ့တို့ကငိုယိုနေရင်းတဖြည်းဖြည်းနဲ့ကြောက်ရွံ့အဖြစ်ကြောင်းသွားတယ်ဗျို့အလေးလုံးကတိုင်နှန်းကူပါကိုရောက်တော့ကျုပ်လည်းမနေနိုင်မထိုင်နိုင်လှမ်းမိမိလိုက်တယ်ဒါဆိုကျုပ်ကရောဘာလို့ရောက်မှာလဲမင်းတို့ကလာရလမ်းတိုင်းပြန်မောကွာဒီလိုပြောပြီးတော့အလင်းလုံးကြီးကလင်းသွားလိုက်တာဗျာစိတ်ရောင်ကြီးတိုင်းတစ်ဖြက်ဖြက်နေဗျာကျုပ်လေတော်တော်ကြောင်ကြည်နေမိသေးတာနောက်တော့အလင်းနေစူးလာတဲ့မျက်လုံးကိုမှိတ်ချလိုက်ရောဗျို့ကိုလက်ကောင်ဗျို့ကိုလက်ကောင်ကျုပ်နာရင်အတန်ကြားတော့လန့်ပြီးထားလိုက်တယ်ဗျာဒီကောင်ချိုတူးကခုနှစ်သန်းချီပြီးကျုပ်နာမှာအော်ခေါ်နေရပဲကျုပ်လေရောင်ရမ်းပြီးတော့ရှင်ဘက်ကိုစမ်းကြည့်လိုက်မိသေးတယ်ရှင်မနာကအောင်းတောင်းတောင်းနဲ့နာနေတယ်ဗျာဥဝသာကနှိုးခိုင်းလို့ဗျာနေမြင့်မိလေထတော့တဲ့ဩအေးကျုပ်အိတ်ရထားပြီးဆင်းလိုက်တော့ဥဝသာနဲ့ဥလူဝါနဲ့ကစကားတော်ကောင်းနေပြီဗျာကျုပ်တို့လည်းခွင့်ပြုပါဦးတွားစရာအကြောင်းကလည်းရှိသေးရဆိုတော့ဗျာစိတ်ထဲကအတိုင်းဆိုဒီရွာမှာတလကိုတဲ့နေကြသမလူဝါရင်ကျုပ်နားလေပါနဲ့ဗျာကဲမနက်စာစားပြီးတော့မှတွားကြပါလားဘုဆုံကမနက်စာပြင်ပြီးရေကကျုပ်လေးစားတောင်းနေရင်ဥပဒနာကိုတိုးတိုးကပ်ပြီးတော့ဥပဒနာလွမ်းစည်ကြီးကဘာဆက်ဖြစ်သွားလဲဗျသူ့အရဲသူရှိမှာပေါ့ကွာဒါပေမဲ့မင်းရဲ့မမကတော့မရှိတော့တော့ဘူးကွာကျုပ်လေးထမင်းစားနေရင်စိတ်ထဲမကောင်းဖြစ်မိသွားသေးတယ်ပြီးတော့ကျုပ်တို့တွေပြန်ဖို့အထုပ်တွေအဖိုးတွေပြင်ဆင်ကြပါပေါ့နောက်တော့အိမ်ပေါ်ကနေဆင်းကနေလေကားရင်ကနေဟုတ်ဝေးမှာမြင်နေရတဲ့တောင်ရိုးလေးစီကိုငေးကြည့်မိသေးတယ်ဗျာ။သွားပြီးအောင်တော့မမများရေ။ကျုပ်လည်းတစ်ချက်ရေယူပြီးတော့အိမ်ပေါ်ကဆင်းရတယ်။အိမ်အောက်မှာတော့ဥလူဝဆင်ထားတဲ့လဲကအသင့်ဆောင်နေပြီပေါ့ဗျာ။ပရိသတ်များခင်ဗျာအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့ဆရာအကဆိုရေးသားထားတဲ့စုံတိကြီးဥပဒါနဲ့လွမ်းစည်ကြီးဆိုဇာတ်လမ်းလေးဖြစ်ပါတယ်။ဒီကနေ့မှာတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကိုပရိသတ်တွေကအချိန်နဲ့တက်မယ်လို့ညွှန်နေပါတယ်ဗျာ။နောက်နေ့နောက်ရက်ဒီမှာလည်းကျွန်တော်တို့ရဲ့ channel လေးကနေဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နားဆင်ပေးကြကြရက်ပရိသတ်တို့တယောက်ချင်းစီကိုလည်းအထူးမင်ကျေးဇူးရှိပါတယ်ဗျ။ဒီကနေ့ရဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျွန်တော်ကုခတ်မေဖြစ်ပါတယ်။